ပေးတဲ့များအလုံးမင်္ဂလာပါရှင်မြမခုချန်နယ်ဇမအေးကနာစီစဉ်ကနေဒီနေ့မှာတော့ဇမအေးအတွက်ကျိုးကျေးဇူးများစွာပေးနိုင်တဲ့ဂျူးမြစ်ရဲ့ဂျန်ကိုတင်ဆက်ပေးမှာပါဂျူးမြစ်ကိုရှမ်းပြည်နယ်မှာတောင်ကြီးဟိုပုံပင်လောင်ပေတရားနဲ့နောင်တရားမြို့နယ်ကွယ်တို့မှာစိုက်ပျိုးကြပြီးဂျူးမြစ်ကဆေးဘက်ဝင်ပင်တစ်မျိုးဖြစ်ပါတယ်သူ့ရဲ့အမြင့်တင်မကပဲပင်စည်းအရွက်တွေကိုလည်းကြော်စားချက်စားလို့ရပါတယ်ဂျူးမြစ်ကိုကြော်ရွေးအတူအမြုပ်ချင်းသားပေဖို့တို့နဲ့ရောချဲ့ပြီးလဲစားကြပါရယ်ဂျူးမြစ်မှာပါဝင်တဲ့အာဟာရဓာတ်တွေကတော့ဂျူးမြစ်100ဂရမ်မှာကာဗွန်နိုက်ဟိုက်ဒရိတ်0.35ဂရမ်ပရိုတိန်း3.20ဂရမ်အဆီ3.83ဂရမ်ကိုလက်စထရောလ3.3မီလီဂရမ်အမြင့်တန်း2.5ဂရမ်စွမ်းအင်30ကီလိုဂရမ်ပါရှိပါရယ်ဂျူးမြစ်မှာပါဝင်တဲ့ဗီတာမင်များမှာပေါ်လေအစင်နိုင်ရာဇင်တာရာဘင်ဗီတာမင် A ဗီတာမင် K ဗီတာမင် C နဲ့ဗီတာမင် E တို့ပါရှိပါတယ်ရှင်။ဂျူးမြစ်မှာပါရှိတဲ့သတ္တုဓာတ်တွေဟာကယ်လ်ဆီယမ်ကော်ပါမက်ဂနီဆီယမ်တန်တက်မက်ဂနီဆီလီနီယမ်ဇင်းတို့ပါရှိပါတယ်။ကင်ဆာရောဂါပါဝင်သည့်ဓာတ်ပေါင်းများမှာတိုက်အိုဆိုင်ပိုနစ်ဘီကယ်ရိုဒင်ကရိုတိုဇန်တစ်လူတိန်စီစဉ်တစ်ပါရှိပါတယ်။စိုက်ပျိုးတဲ့ဒေတာရဲ့ပူချိန်ပေါ်မူတည်၍ကင်ဆာရောဂါကိုကာကွယ်ပေးနိုင်ပါတယ်။တိုက်အိုဆိုင်ဖိုနစ်တပောင်းပါဝင်မှုကွာခြားပြီးဂျူးမြစ်ရဲ့အရသာဟာချို့ဤဆက်ဤအေးစေသည့်ဂုဏ်သတိရှိပါရဲ့ရှင်။ဆေးဘက်ဝင်ပုံနဲ့အမျိုးမျိုးရှိတဲ့ထဲမှအနေငယ်ကောက်နှုတ်တင်ဆက်ရမယ်ဆိုရင်ဂျူးမြစ်ကိုနေ့စဉ်ပုံမှန်စားပေးခြင်းဖြင့်သွေးပြေအားပုံမှန်ဖြစ်စေခြင်းနောင်တွေးကြောဆိုင်ရန်ယောဂအယ်ဇိုင်းမာဖြစ်ခြင်းနဲ့အိုမင်းညောခြင်းကိုကာကွယ်နိုင်ခြင်းဘက်တီးရီးယားနဲ့ဗိုင်းရပ်စ်နဲ့ပိုးချောင်းဖြစ်သောယောဂတွေပြတ်ကင်းနိုင်ခြင်းအယူပါယောဂအဆုတ်နှင့်ဥလန်းချောင်းကင်ဆာတွေကိုကာကွယ်နိုင်ခြင်းစရိတ်ကောင်းကျိုးများစွာကိုခံစားရရှိစေမှာဖြစ်ပါရဲ့ရှင်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီချိန်ပြည်ပြည်နာဆင်ကြည့်ရှုနေကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရဲ့ရှင်။ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။